MGS Lubigan Company Limited ကမြန်မာနိုင်ငံအတွင်းတရားဝင်ဖြန့်ဖြူးရောင်းချနေတဲ့ NGO အမှတ်တံဆိပ်ဆက်စီချောစီတွေကိုပြည်တွင်းအသုံးပြုနေတာတစ်နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။ NGO အမှတ်တံဆိပ်ဖြန့်ဖြူးရောင်းချမှုတစ်နှစ်ပြည့်သတင်းစာရှင်းလင်းပွဲတစ်ရက်ကိုတော့ဇူလိုင်လ31ရက်ကထွန်းဖောင်ဒေးရှင်းဘဏ်ရုံးချုပ်မှာပြုလုပ်ခဲ့ပါတယ်။MGS Lubigan Company Limited မှာ JATG နဲ့ JA Nippon IN Energy PTE Limited တို့ပူးပေါင်းပြီး NEO အမှတ်တံဆိပ်ဆက်စီချောစီများရဲ့ရောင်းအားနဲ့အမှတ်တံဆိပ်လက်ခံနိုင်မှုတိုးတက်စေရန်ဆောင်ရွက်နေတာလည်းဖြစ်ပါတယ်။ NEO ဆက်စီချောစီဟာဂျပန်နိုင်ငံမှရေနံစွမ်းအင်ကုမ္ပဏီတစ်ခုရဲ့အယူသွင်းမည့်အမှတ်တံဆိပ်တစ်မျိုးလည်းဖြစ်တယ်လို့သိရပါတယ်။ NEOဆက်စီချောစီတွေကိုဈေးကွက်ထဲရောက်ရှိနိုင်ပြီးသုံးဆွဲသူတွေစီအရေးသွင်းမြင့်ဆက်စီချောစီတွေရောက်ရှိနိုင်ဖို့ JATG နဲ့ပုံမှုလှုပ်ဆောင်နေပါတယ်။ DC အမျိုးအစားကိုသုံးဆွဲခြင်းကြောင့်အင်ဂျင်တွေကိုကာကွယ်ပေးနိုင်ခြင်းနဲ့ပတ်သက်ပြီးမော်တော်ယာဉ်ပိုင်ရှင်တွေကိုအသိပညာပေးသွားမှာဖြစ်တယ်လို့ MGS ဆက်စီချောစီရဲ့ဥက္ကဋ္ဌဦးသိန်းထွန်းကပြောပါတယ်။ MGS ဆက်စီချောစီကုမ္ပဏီဟာမြန်မာ Grand Star Company Limited ရဲ့လက်အောက်ခံကုမ္ပဏီခွဲတစ်ခုဖြစ်ပြီးဂျပန်နိုင်ငံရေနံကုမ္ပဏီအမတ်တံဆိပ်ဖြစ်တဲ့ NEO ဆက်စီချောစီတွေကိုမြန်မာနိုင်ငံမှာဖြန့်ဖြူးရောင်းချဖို့အကျိုးတူပူးပေါင်းတာလည်းဖြစ်ပါတယ်။ NEO ဆက်စီချောစီတွေဟာကာဗွန်တက်ငွေထုတ်လုပ်မှုလျှော့ချရေးစီစားပုံမိုးတက်တာလာစေရေးနဲ့အင်ဂျင်ရဲ့အဓိကအစိတ်အပိုင်းတွေပုံစားခြင်းတွေကနေကာကွယ်ဖို့အတွက်ရည်ရွယ်ထုတ်လုပ်ထားတာဖြစ်တယ်လို့သိရပါတယ်ရှင်။